สวยสุมาสวยกระทั่งคนเนี่ยคนนั้นเสงาคนนี้อีฉันลาดอสังอุดูในจินเรอานุนี่มองกูมารีสิบโบจีมีโอชุดออเมริกันสิดีดีกุยเป็นมิโกเวียนได้ใครจ้าเลดีทูเวียนได้ใครเชมาลายเซนดันนี่กงก็อายุมีพี่ปีน่าพิธีชาอินบายาจีอาเชมพี่อ่างโลเชมพี่เลยีทูดีเซนบาลานัสกุยันนี่ในกุลนิตามยาดีกุยเป้าอ่างมิโกเต็งอยู่ไล่จ้าเลดีแล้วก็เปลี่ยนมอนเตรีมิโอพิธีชาตั้มมาชิค่ายด้วยขันดักโกเวนดอมีเกตุพิเนียีขันดักโกเวนมีกาโกโลนีตะปงแท้ด้วยกันดาบีจีปายุตวาโพชิเลดีจอบีนอีเยกะลาตักกะลีมชิกาอเมริกันตั้มยาดีอาวมีเยตวาโพชิอีโทอิงกะลีตั้มมาลูกะลี50ขั้นยาดาชิอีโตดอเล่ละกอง50ดีซ้วยตันตันนี่อภิญอถันมิ้วลั้นมะโกไปซู่คู่ขันยาอเมริกันตั้มยาดีขันตัดจี้โกยอกอองมชิตันไหนชิแค่เลดีโทลู50ตักกะลีโทแก่โดซ้วยมะก้องชีกาUnited States နိုင်ငံအပါအဝင်ဖြစ်ခဲ့ဖို့ရှိလေ၏။ထိုပွဲ၌အမေရိကန် General ပိုချုပ်ကြီးရေချက်မောင်ကိုမာရီကြဆုံးတော်ပွဲဖြစ်လေသည်။ထိုပွဲ၌ထို50တပ်ကလေးဤဆွဲသည့်အထူးမှတ်သားဖွဲ့ကောင်းလေသည်။ထိုတပ်ကလေးထိုမြလောက်ဆွဲမတန်ရှိကအင်ပါယာရာဇဝင်တစ်မျိုးတစ်ပုံဖြစ်ခဲ့ဖို့ရှိလေသည်။လူပြည့်ကြီး၌တွေ့ကြုံခဲ့ရသမျှတော်အခက်အခဲဟုသမျှတို့ကိုในนิ้มป้าเปี้ยอ่องกู้ด้านไหนดอเสียปองตัวတွင်ซวยกองชิ้นดีอสวนซงดอเสียผิดเลยดีโทเสียโคอเปอชาเสียเมมีနိုင်เปตมตะเมกาละวินกูลิกะซวยลောက်เปอยาเมมซวนหุยอปูอีญันซวนแลซวยโคมมีเปญันซวนชิแลมจีบวาดูတွင်ญาสวาชิจาเลยดีโทฉွန်ดอญันชิแลซินเยยล้วยเนดูတွင်ญาสวาชิจาเลยดีသိပ္ပံပညာတည်းလဲဇွဲကိုမမီနိုင်သိပ္ပံပညာတတ်တွေဆင်းရဲ၍နေကြဒီမှာမြောက်များစွာရှိသည်ဇွဲကောင်းရှင်နှင့်စိတ်ခိုင်ရှင်သည်အလုံးစုံကိုတတ်နိုင်လေသည်ချေကိုတို့နောက်မဆုံးနှင့်ဇွဲဆိုမှဇွဲဟုသောစကားသည်မဖြစ်မနေဟုသောစကားပေသည်လက်ဝိကောင်ကပ္ပချန်ပီယံအရှုတီထိုအ내ခံနိုင်၍နောက်ဆုံးတစ်ချက်ပြန်၍လဲအောင်ထိုးနိုင်သည့်တိုင်အောင်ဇွဲတန်သူများဖြစ်ကြလေသည်၎င်းတို့ကိုယ်တိုင်အထူးစွမ်းချင်းကြောင့်မဟုတ်ပေဝိရိယလည်းဆွဲကိုမမီပေဝိရိယကြီးစွာနှင့်အလုံးလုံးတော်လည်းရေရှည်လုံးနိုင်မှအခက်ခဲဟုတရွေ့ကိုနိုင်၏ရေရှည်ဆိုဒီမှာဆွဲဖြစ်လေသည်မဖြစ်မနေဆွဲနှင့်မဖြစ်ဖြစ်အောင်မနိုင်နိုင်အောင်အမြဲကြံ၍နေသူဖြစ်ကကြောက်ရလေသည်ထိုလူမျိုးသည်အပေမြပြင်နှိမ်ကြတိမ်ငယ်စေကမူရှင်ဘီရင်ကဲ့သို့ကြီးမြင့်သောသူများ၏စော်ကားရှင်းကိုပင်မခံမမေ့မပြောက်ကလဲ့စားမရှိရသမျှမတည်သေးသူတော်စိတ်နှင့်အမြဲကြံတတ်လီသည်ဇွဲဆိုဒီမှာဇွဲရှင်အသိပ္ပယ်ရ၏အဇွဲတန်ရှင်သည်ဇွဲတန်ရှင်ဟုဖောက်ပြန်သောအဆုံးအဖြစ်သို့ရောက်၍နေလေသည်ဝိရိယနှင့်အပင်မြအပင်ပန်းခံစေကမူဇွဲဓမ္မလောက်အစွမ်းရောက်မီမဟုတ်ပေဇွဲဓမ္မသည်အခါခတ်သိမ်းပင်ပန်းစွာအလုံးလုံးသည်မဟုတ်ပေဇွဲဇွဲမြဲမြဲစိတ်အားမလျှော့ပဲကြံခြင်းဇွဲဇွဲမြဲမြဲစိတ်အားမလျှော့ပဲမမှန်လှုပ်ရှင်ဖြစ်လေသည်ပိုင်ဖိအင်စတဟူသောစကားသည်တလောထိုးတရှူထိုးလှုပ်ရှင်မျိုးကိုဆိုလို၏ထိုလူမျိုးသည်တလောတရှူနှင့်မဖြစ်မြောက်မအောင်မြင်သည့်အခါစိတ်ချော့တတ်ကြလေသည်စိတ်ပြတ်တတ်ကြလေသည်ဇွဲဓမ္မသည်တလောထိုးဓမ္မလိုရွှေထွက်အောင်အပင်ပန်းမခံနိုင်လက်တံပမာနောက်ကိုမဆုပ်ပဲရှေးကိုသာသွားသူဖြစ်လျာနိုင်လက်တံသည်အပင်မြပြင်နေတော်လဲတရက်လင်24ခါပတ်မိအောင်သွားလေသည်ချင်းမြင့်လိုသူဟုသည်။နာယီလက်တံအားကြရမည်သွားဒီကိုပင်မမြင်ရရောက်ဒီကိုသာမြင်ရလေသည်ပညာကိုတက်လိုကအမြန်ဆုံးနည်းနှင့်တက်အောင်တင်ရမည်ဟု၍မြင်းမြန်းကြံစီရှိကထိုသူသည်အမြန်ဆုံးပညာတက်မည်မဟုတ်အမြန်ဆုံးစိတ်ပြတ်လိမ့်မည်တနည်းတလံပကံပဲပြေးမလဲဟုသောစကားသည်အလွန်အဖို့တန်သောစကားဖြစ်၍ချေလူကြီးများသည်ဤလိုအရာမျိုး၌ကျွန်ုပ်တို့အတွက်မိပြတိုင်းနှင်းတူသောစကားတွေကိုထားခဲ့လေသည်
จ้าในตุงเอดังกูวิ่งวิ่งหนีดอกกะลีอัดด้วยชีวิตดอกได้บันสามีบวยมีกูแล้วยืดด้วยชีกะเสพยาบวยพิเลมีทัวอสงส่วนดอกน่าวสงอาชีนิมยูกูมาด้วยยาบีกะลีด้านในนี่สิงกะลีสากูกะยูไซชีกะMABA MAD ဖြစ်ကိုမတေလင်အေကန်ရောက်ရမိတာဒီစာအုပ်ကိုစာ၍ဖတ်ရ၌နောက်ဆုံးအခန်းကလှန်၍ကြီးတက်ကြ၏ထိုသူများဒီဇွဲမကောင်းသူများဖြစ်ကြလေသည်ကြကြနေမကြီး၏တခဏချင်းနှဲ့ရကံကိုဆင်းယုံနှင့်ကလေးဒီလူပြိုအပြိုမဖြစ်နိုင်မဟုတ်မမှန်တဏှာဤစကားတာရှိလေသည်အဟုတ်တကယ်ကမဖြစ်နိုင်ပေအောင်နိုင်လင်အကျိုးရှိမည်ဟုသောစကားတည်းလဲဆွဲကိုပင်ဆိုလိုသည်မချော့တော့လုံးလမပြတ်မပြဲတော့ဆွဲတတိတအပေအလုံးမှာမဆူအရေးကြီးလေသည်ဆွဲသမားသည်ဝိရိယသမားလိုပင်ပန်းခံဖို့မလိုပေဝိရိယသမားသည်ကူလီဖြစ်တတ်၏ဆွဲသမားသည်လင်တထေးဖြစ်နိုင်၏